အားလုံးပဲမင်္ဂလာပါခင်ဗျာဆရာတော်ရွှေတော်မြတ်တောင်မမုတ်ကဗေဒင်ဆရာဆရာထူအောင်လည်းဖြစ်ပါတယ်ခင်ဗျာဆရာကောင်းစဉ်တက်ထားတဲ့ယေရီယာတော့ကြီးပွားချမ်းသာစေတဲ့ဓာတ်ယေရီယာဆင်းနီးဖြစ်ပါတယ်ဒါကတော့အဘမင်းနဲ့ကသင်ပေးခဲ့တဲ့ပညာရက်ပဲဖြစ်ပါတယ်ခင်ဗျာအဘမင်းနဲ့ကသင်ကြားပေးခဲ့တဲ့ပညာရက်ကိုဒီနေရာမှာမျှဝေသွားမှာဖြစ်ပါတယ်ကျွန်တော်တို့ကလုံခြုံတဲ့ရှာဖွေတဲ့စူးစမ်းပန်းစားအလုပ်လုပ်တယ်ပေါ့နော်တခါလေကျရင်လုံတိုင်းမဖြစ်တာတွေရှိတယ်ဘာလို့လုံတိုင်းမဖြစ်တာလဲကံခွင့်လန်းနေမတားသေးတာပေါ့ကံခွင့်လန်းမတားသေးတဲ့အခါမှာကျွန်တော်တို့လုံတလောက်ကအစင်မပြေနိုင်ဘူးအချိုးမပေးနိုင်ဘူးပေါ့နော်အချိုးမပေးနိုင်အချိုးပေးတာမပြဘူးပေါ့နော်ဆိုတော့ဒါကတော့ကိုယ့်ရဲ့ကံကောင်းအောင်အခုပြောပြမှာကကိုယ့်ရဲ့ကံကောင်းအောင်ရရာစီရင်လေးပြုလုပ်ဖို့ဖြစ်ပါတယ်ကံကောင်းအောင်ပြုလုပ်တဲ့အခါမှာခေါင်းစဉ်ကတော့ချမ်းသာစေဖို့ပေါ့ဗျာကံကောင်းတော့လုံခြုံနေအဆင်ပြေမယ်လုံခြုံနေအဆင်ပြေဘာဖြစ်မလဲငွေရမယ်ငွေရရင်ဘာဖြစ်မလဲချမ်းသာမယ်ပေါ့ဟုတ်လားမြန်မြန်ချမ်းသာအောင်ပေါ့လူတက်တန်းလေးတူတူလေးမြန်မြန်လေးချမ်းသာမှအဆင်ပြေမှာပေါ့မြန်မြန်ချမ်းသာမဲ့နီလန်းကတော့အလုပ်မြန်မြန်လုပ်ပေါ့ကိုလုံးတဲ့လုံးကိုကြိုးစားပါးစားလုပ်ပေါ့ဒီမှာအားသာချက်တစ်ခုကတော့ပေးရင်ရရခန္ဓာမှာမြန်မြန်ချမ်းသာစေတဲ့ဓာတ်ရရစင်နီးမြန်မြန်ချမ်းသာစေမဲ့ဓာတ်ရရစင်နီးကိုကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်ဒါကြောင့်မိတ်ဆွေတို့နည်းနည်းလေးအာယုံလေးစိုက်ပြီးတော့မှတ်သားပေးဖို့ဖြစ်ပါတယ်ခင်ဗျာဓာတ်ရရစင်တဲ့အခါမှာအခုခန္ဓာကတော့ဖရားရရပဲဖြစ်ပါတယ်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုရည်စူးပြီးတော့ကျွန်တော်တို့ဓာတ်ဆင်ရမှာဖြစ်ပါတယ်ဗာဓာတ်ကိုဆင်မှာတော့ဗာဓာတ်ကိုဆင်မှာလဲဆိုတော့ကျွန်တော်တို့ဖရားကိုမျက်နှာချက်လူမှာဖြစ်ပါတယ်မျက်နှာချက်လူပြီးတော့ဓာတ်ဆင်မှာဖြစ်ပါတယ်လူတိုင်းလူတိုင်းလုံးလို့ရတဲ့ရရကိုကျွန်တော်ဒီမှာမျှဝေပေးသွားမှာဖြစ်ပါတယ်ခொနည်းသားသမီးအားလုံးပြုလုပ်လို့ရတဲ့ချမ်းသာစေမဲ့ရရဓာတ်ဆင်နည်းကိုကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်အဲ့တော့မြတ်စွာဘုရားရှင်ကိုရမြတ်ကြီးကိုကျွန်တော်တို့မျက်နှာချက်လှူပါမယ်အဲ့တော့မြတ်စွာဘုရားရှင်ကိုရမြတ်ကြီးကိုမျက်နှာချက်လှူမယ်ပေါ့နော်မျက်နှာချက်လှူမယ်ပေါ့မျက်နှာချက်လှူတဲ့အခါမှာကိုယ်တိုင်ချုပ်ပြီးတော့လှူရမှာဖြစ်ပါတယ်ကိုယ်တိုင်ချုပ်ပြီးတော့ဆိုကိုကမချုပ်တတ်ဘူးလေဒါပေမဲ့ဆက်ချုပ်သမားကိုခိုင်းရမှာဖြစ်ပါတယ်နော်အဲ့တော့ဆက်ချုပ်သမားကိုခိုင်းရမယ်ဘာမျက်နှာချက်လှူရမယ်အဲ့တော့ဘယ်မှာလှူရမှာတော့အိမ်ဖေးရမှာပဲလှူလို့ကျွန်တော်တို့ဖေးရအာဇေဒီမှာရှိတဲ့ဖရားတွေမှာပဲလှူလှူပေါ့နော်လှူလို့ရတယ်ဖရားမျက်နှာချက်လှူပြီးတော့ချမ်းသာအောင်ဓာတ်ဆင်ပါဟုတ်ပြီမျက်နှာချက်ကိုဘယ်လိုချုပ်ရမတုံးကဲလာပြီအဲ့တော့မျက်နှာချက်ချုပ်တဲ့အခါမှာတဲ့အဘမင်းတင်ကမှာခဲ့ပါတယ်ကြီးပွားချမ်းသာစေဖို့ဓာတ်ဆင်တဲ့အခါမှာဖရားမျက်နှာချက်လှူရပါမယ်အဲ့ဒီဖရားမျက်နှာချက်ကိုအနာကိုရမှာကဇာအနီနဲ့အနာကိုရမှာဖြစ်ပါတယ်။နေ့နံလိုက်ဖရားမျက်နှာချက်လှူဖို့အယောင်လေးသတ်မှတ်ထားတာရှိပါတယ်။တန်ငွေသားသမီးများအနီယောင်အနီယောင်မျက်နှာချက်ကိုဇာအနီလေးကိုပါမယ်ခင်ဗျာ။ဘေးကနေဇာအနီလေးကိုပါမယ်။အနီယောင်မျက်နှာချက်ကိုဇာအနီလေးကိုပြီးတော့ဖရားမှာလှူပါမယ်။အိမ်ဖရားမှာပဲဖြစ်ဖြစ်တခြားဖရားဇေဒီတွေမှာဖရားတွေမှာလှူပါမယ်။အဲ့ဒီတော့ဇာအနီလေးကဒီလိုပက်လဲလေးကိုလိုက်ပေါ်ဇာနီလေးကုတ်မယ်အပေါ်ကမျက်နှာချက်ပိဆာအနီရောင်ဖြစ်ရမယ်နော်ဟုတ်ပြီလားမျက်နှာချက်ပိဆာအနီရောင်ဖြစ်ရမယ်ဇာနီလေးကုတ်ရမယ်တန်ငွေနေသားသမီးများကြီးပွားချမ်းသာစေဖို့အဲ့တော့ဘယ်နေ့မှလှူမှာလဲတန်ငွေနေနေ့9:45မှာလှူရပါမယ်တန်ငွေနေနေ့9:45မှာတန်ငွေနေသားသမီးများလှူပြီးတော့မိမိတို့ဘဝတသက်တာမှာကြီးပွားချမ်းသာအောင်မြင်စေဖို့ကိုယ့်ရဲ့စီးပွားရေးတွေကိုယ့်ရဲ့လုပ်ငန်းကိုင်ခန်းတွေစတဲ့တဲ့ဘဝတိုးတက်ပြီးတော့ကိုယ့်ရဲ့လုပ်ငန်းနဲ့ကိုလုပ်တဲ့အလုပ်တွေနဲ့ကြီးပွားချမ်းသာစေဖို့ဆုတောင်းမယ်။အဲ့တော့ဝန်ထမ်းလုပ်တဲ့သူတွေရောကုမ္ပဏီဝန်ထမ်းတွေရောဟောတခြားတော့တနင်္ဂနွေသားသမီးတွေလည်းပဲမိမိဘဝမှာချမ်းသာစေဖို့ပေါ့ချမ်းသာစေဖို့အအောင်ပြုပြီးလို့မှာပေါ့အမိုးဆိုတာကြီးကျယ်တယ်နော်မြင့်မားတယ်နော်ဒီထက်မြင့်မားတဲ့အရာမရှိတော့ဘူးဟုတ်ပြီလားဖခင်ရဲ့အမြင့်မားဖုန်တွေလည်းမကြောက်အောင်ဟာတဲတွေလည်းမကြောက်အောင်ဟုတ်ပြီလားဖះရဲ့အမြင့်မှာဖះကိုအရှိန်လေးမိုးပြီးတော့လှူတဲ့ပုံစံမျိုးလေးပေါ့ဖះစင်ရဲ့ခေါင်းမိုးပေါ်မှာလှူရမှာဖြစ်ပါတယ်ခင်ဗျာဒါကတနင်္ဂနွေသားသမီးတွေအတွက်ဖြစ်ပါတယ်အဲ့တော့တနင်္လာသားသမီးတွေအတွက်ကဘောမှာကြီးပွားချမ်းသာအောင်မြင်စေဖို့ဖះမျက်နှာချက်လှူတဲ့အခါမှာအဖြူရောင်ဖြစ်ရပါမယ်အဖြူရောင်ဖြစ်ရပါမယ်အဖြူရောင်မျက်နှာချက်မှာအနာကိုရမှာကဇာနီပဲဖြစ်ပါတယ်ဇာနီကတော့မပြောင်းလဲပါဘူးနော်ဇာနီလေးဖြစ်ပါတယ်
လှူရမယ့်နေ့ဟာမိမိရဲ့မွေးနေ့တင်းတာနေ့ဖြစ်တယ်9နာရီ45တိတိမှာအိမ်ဖရားမှာပဲဖြစ်ဖြစ်တခြားဖရားမှာပဲဖြစ်ဖြစ်အဲ့ဒီလိုမျက်နှာချက်လေးလှူပေးပါခင်ဗျာဆိုတော့အင်္ဂါသားသမီးများလည်းဖြစ်ပါတယ်ဖရားမှာရရာဓာတ်ဆင်ပြီးလှူတိုင်းရမှာကတော့မျက်နှာချက်ညညိုရောင်ဖြစ်ပါတယ်ညညိုရောင်ဖြစ်ပါတယ်ဆိုတော့ညညိုရောင်လည်းရပါတယ်အညိုရောင်လည်းရပါတယ်ညညိုရောင်လည်းရပါတယ်အညိုရောင်လည်းရပါတယ်အင်္ဂါသားသမီးတွေကအယောင်နှမျိုးသုံးလို့ရပါတယ်ညညိုရောင်ရဲ့အညိုရောင်ရဲ့အညိုရောင်ကိုဆရာကတော့ယောဂီရောင်ပြတ်တတ်မဲ့ပြီးတော့ညညိုရောင်တော့ညညိုရောင်ပေါ့နော်ညညိုရောင်ညညိုရောင်ပြတ်တတ်မဲ့ပါတယ်ဟုတ်ပြီအဲ့တော့အနာကိုရမှာကအင်္ဂါသားသမီးတွေအတွက်ကဇာနီလေးဖြစ်ပါတယ်မျက်နှာချက်ဒီအညိုရောင်ဖြစ်ပါတယ်ညညိုရောင်အညိုရောင်ဖြစ်ပါတယ်အင်္ဂါနေ့မနေ့9နာရီ45ဖြစ်ပါတယ်ခင်ဗျာ9နာရီ45ဖြစ်ပါတယ်ဒီမှာမေးစရာရှိတာကထီးဖြူကိုဇာနီကိုလို့ရလားအမို့ထီးမဟုတ်ဘူးတခြားကကိုယ့်အကိုတစ်ခုခုလုပ်မယ်မရလားမရဘူးဆရာအခုပြောနေတာကဖះမျက်နှာချက်လူခိုင်းတာဖြစ်ပါတယ်နော်မျက်နှာချက်ဖះကိုမိုးပေးမယ်ဖះကိုအရေးရအောင်ဖះကိုအေးချမ်းအောင်ပုံနေသေးတယ်ဘာရိညာရိဖះเจ้าဆောင်ပေါ်မှာမကြရအောင်ဖះရဲ့ကိုတော်ပေါ်မကြရအောင်မျက်နှာကျလူတိုင်းအမှာဖြစ်ပါတယ်လူတိုင်းရမယ့်နေ့ဒီအင်္ဂါနေ့မနေ့9နိုင်45မှာလူပြီးတော့အင်္ဂါသားသမီးဘသူဘဝပေါ်မိမိတို့ဘဝမှာအချီးဘွားချမ်းသာစေဖို့ဖះပြီးတော့ပြီးတော့မှဒါဓာတ်ရည်ရာဆင်ခြင်းဖြစ်ပါတယ်ပေါ့မျက်နှာကျလူပါတယ်ပေါ့ကြီးမားတဲ့အမို့ကြီးမားတဲ့အရေးကြီးမားတဲ့အရေးအာဝါဒချမ်းသာတဲ့အရေးအာဝါဒရတဲ့တတ်တဘောမျိုးဖြစ်ပါတယ်ခင်ဗျာဘုရုသားသမီးတွေဒီမိမိတို့ဘဝမှာကြီးပွားထိုးတဲ့အောင်မြင်စေဖို့ဓာတ်ရည်ရာဆင်တဲ့အခါမှာဖះမျက်နှာချက်အယောင်ဒီအစိမ်းအောင်ဖြစ်ပါတယ်အစိမ်းအောင်ဖြစ်ပါတယ်ခင်ဗျဖះမျက်နှာချက်အယောင်ဟာအစိမ်းအောင်မှာအနာကိုရမယ့်အယောင်ဒီဇာနီလေးပဲဖြစ်ပါတယ်ဇာနီလေးကိုနော်ဇာနီလေးကိုပြီးတော့ဘုရုနေ့မနက်9နာရီ45မှာဘုံကြီးเจ้าကဖះမှာပဲဖြစ်ဖြစ်ဇေဒီယဖះမှာပဲဖြစ်ဖြစ်အိမ်ဖះမှာပဲဖြစ်ဖြစ်လူပါကဲကျွန်တော်တို့ကတော့ဒါမှမဟုတ်ကျမတို့ကတော့သူများတော့ပူချမ်းသာခြင်း ਨੇ ကဲတော့ကျမကတော့ကျမဘုရားမှာအများကြီးချမ်းသာခြင်း ਨੇ ဆိုရင်အိမ်ဖះမှာလည်းလူဖះဇေဒီဒီမှာလည်းလူကျောင်းဆောင်တွေမှာလည်းလှူဘောဘုန်းကြီးကျောင်းတွေမှာလည်းလှူဘောအဲ့တော့လှူတော့ဘယ်လိုပဲဖြစ်ဖြစ်ကိုကပို့ပြီးတော့ချမ်းသာတာဗောဟုတ်ပြီလားကြာတာပရိသသမီးတွေရဲ့ဘဝမှာကြီးပွားထိုးတဲ့အောင်မြင်စေဖို့အတွက်တဲ့ရရဆင်းနေရတော့ဖះမျက်နှာချက်အယောင်သည်အဝါယောင်ဖြစ်ရပါမယ်ဖះမျက်နှာချက်အယောင်သည်အဝါယောင်ဖြစ်ရပါမယ်အဲ့တော့ကိုရမယ်အယောင်သည်လည်းပဲဇာနီပဲဖြစ်ပါတယ်ခင်ဗျာအဝါယောင်ဇာနီကြာတာပရိသသမီးဖြစ်ပါတယ်နေ့ရက်နဲ့အချိန်ကတော့ကြာတာပရိနေ့မနက်9နာရီ45မှာလူအားမှာဖြစ်ပါတယ်တောက်ကြာသားသမီးတွေကဖះမျက်နှာချက်အယောင်သည်အပြာရောင်ဖြစ်ရပါမယ်ဖះမျက်နှာချက်အယောင်ဒီအပြာရောင်ဖြစ်ရပါမယ်အပြာရောင်ကိုအနာကိုရမယ့်အယောင်ဒီဇာနီလေးပဲဖြစ်ပါတယ်ဟာဇာနီရတော့မင်းသားပဲပေါ့နော်ပြောချင်တာကဇာနီဒီမပါမဖြစ်အဲ့တော့ဇာပါလေးအနီပေါ့နော်သိပါတယ်လူတွေဒါကပေါ်ပါတယ်နော်ဇာပါလေးအနီဆိုတော့မျက်နှာချက်ရဲ့ဖက်ဖက်လေးမှာကွတ်မယ်ကွတ်ပြီးတော့တောက်ကြသားသမီးတွေကအပြာရဲ့ဇာနီရဲ့ဖြစ်ပါတယ်တောက်ကြနေမနက်9နာရီ45မှာအိမ်ဖះမှာပဲဖြစ်ဖြစ်ဇေဒီတဆူစီရဖះမှာပဲဖြစ်ဖြစ်ဘုံကြီးเจ้าကဖះမှာပဲဖြစ်ဖြစ်မျက်နှာချက်လေးလှူပြီးတော့မိမိတို့ဘဝမှာကြီးပွားချမ်းသာစေဖို့ဆုတောင်းပေးပါလေးလေးနက်နက်အအောင်ပြုပြီးဆုတောင်းပေးပါဒါကဓာတ်ရည်ရာဖြစ်ပါတယ်ထူးကြပါရဲ့နော်စနေသားသမီးတွေအတွက်ဘဝမှာကြီးပွားထိုးတဲ့အောင်မြင်စေဖို့ချမ်းသာစေဖို့ဓာတ်ဆင်ရမယ်ဖះမျက်နှာချက်အရောင်ကတော့အနက်ရောင်ပဲဖြစ်ပါတယ်အနက်ရောင်ကိုမှကျွန်တော်တို့ကဇာနီလေးကိုပါမယ်စနေသားသမီးတွေအတွက်ကြီးပွားချမ်းသာအောင်မြင်စေဖို့အရောင်ဒီအနက်ရောင်ဖြစ်ပါတယ်ဇာနီကိုရပါမယ်အဲဒီတော့စနေနေ့မနက်9နာရီ45မှာအိမ်ဖះမှာပဲဖြစ်ဖြစ်ဘုန်းကြီးเจ้าကဖះမှာပဲဖြစ်ဖြစ်ဇေဒီတဆူဆူကဖះမှာပဲဖြစ်ဖြစ်ဖះရဲ့အပေါ်မှာမျက်နှာချက်လေးလှူပြီးတော့မိမိတို့ဘဝမှာကြီးပွားထိုးတက်အောင်မြင်စေဖို့စနေသားသမီးများဆူတောင်းပေးပါဒါကတော့တနင်္ဂနွေအစစနေအစုံမိမိတို့ဘဝမှာကြီးပွားထိုးတဲ့အောင်မြင်စေဖို့ဓာတ်ရည်ရာဆင်နီးပဲဖြစ်ပါတယ်ဟုတ်ပြီလားယုံကြည်ကြည်လှုပ်ထူးကြတယ်ကဲအဲ့တော့အားလုံးမှတ်ပါဆွန်းကတ်တဲ့အခါမှာဆွန်းလှူတဲ့အခါမှာဘဝမှာကြီးပွားချမ်းသာစေဖို့မြန်မြန်ကြီးပွားချမ်းသာစေဖို့အတွက်ကစုပေးတတ်တဲ့ဖုံးကြီးကိုရှာပါတဲ့
စုပေးတတ်တဲ့ဘုံကြီးကိုတဲ့ပဲကြီးနှက်ပါတဲ့ပဲကြီးနှက်ပြီးကတ်ပါတဲ့ပဲကြီးနှက်ပြီးကတ်စုပေးတတ်တဲ့ဘုံကြီးကအာစုတွေပေးမယ်အော်ဘုံကြီးတော်တော်များများစုတွေပေးပါတယ်အဲ့ဒီစုတွေပေးတဲ့အထဲမှာမစုအရန်ပေးတဲ့ဘုံကြီးကိုပဲကြီးနှက်ပြီးကတ်ပါတဲ့ပြီးတော့စုတွေပေးလိုက်မယ်ကိုကလည်းအာပြည့်စုံပါစေရပါစေအဆင်ပြေပါစေအောင်မြင်ပါစေစသည်အားဖြင့်ကိုကလည်းစုကိုခံယူကိုလည်းစုတောင်းစုတောင်းပြီးတော့အဲ့ဒီပဲကြီးနှက်ပြီးတော့ကတ်ပါတဲ့ဟုတ်ပြီနော်နောက်တစ်ခုကတော့မြန်မြန်ကြီးပွားချမ်းသာစေခြင်းယင်အိမ်ဖျားမှာပဲဖြစ်ဖြစ်ဟဲ့လားဘုံကြီးเจ้าမှာပဲဖြစ်ဖြစ်ရဟန်းတန်ခါကိုပဲဖြစ်ဖြစ်ငချင်းစီပြန်စွန့်ကတ်ပါတဲ့ငချင်းကြော်ပဲဖြစ်ဖြစ်ငချင်းစီပြန်ပဲဖြစ်ဖြစ်ငချင်းစွန့်ကတ်ပါတဲ့ငချင်းစွန့်ကတ်ပြီးကြီးပွားချမ်းသာအောင်မြင်စေဖို့ဆုတောင်းပါတဲ့ဒါကတော့ဒီကနေ့ညမှာဆရာမျှဝေပေးသွားတယ်ခွန်ရသားသမီးများတွေကြီးပွားချမ်းသာအောင်မြင်စေမဲ့ဓာတ်ရရစင်းနည်းနဲ့ချမ်းသာစေမဲ့စွန့်ကပ်လူနည်းပဲဖြစ်ပါတယ်ခင်ဗျာ